ရှေ့တန်းစစ်မျက်နှာပြင်မှာဒီတစ်ခေါက်ရင်ဆိုင်ရတဲ့တိုက်ပွဲဟာအင်းဆက်ပိုးကျတဲ့ဘေးကိုနှိမ်နှင်းမှုဖြစ်ပါတယ်စစ်သားတွေဟာနှာခေါင်းပုံးအကာအကွယ်တက်ပြီးတနက်အစာဓာတ်ရုပ်စေးရီတွေပါတဲ့ဘူးတွေပြည့်လွယ်ပြီးတိုက်ပွဲကိုဆင်နွှဲနေပါတယ်ရန်နာရကျိုင်းကောင်တွေကျတဲ့ဘေးကိုတိုက်ပွဲဆင်ဖို့သူတို့ဟာယူကန်နာအရှိမြောက်ကကိုမိုရဲ့ကြေးရွာစီကိုရောက်လာခဲ့ပါတယ်ကန်နာရကျိုင်းကောင်ဟာကဘာပေါ်မှာကောက်ပဲသီးနှံတွေကိုဖျက်ဆီးမှုလုပ်တဲ့ကြီးမားတဲ့အင်းဆက်ကောင်တွေဖြစ်ပါတယ်ကုလသမဂ္ဂစားနပ်ရိက္ခာအဖွဲ့ FAO ကတော့ကျိုင်းကောင်တွေကျနေတဲ့စိုက်ခင်းတွေရဲ့စတူယန်ကီလိုမီတာပတ်လည်တစ်ခုဟာတရက်ကိုလူ3000ခွဲလောက်အတွက်လုံလောက်တဲ့ရိက္ခာတွေထုတ်ပေးနိုင်ပါတယ်အခုနောက်ဆုံးကျိုင်းကောင်အကြမှုဟာယူဂန်နာနိုင်ငံမှာဖေဖော်ဝါရီလ9ရက်နေ့ကစပြီးဖြစ်ခဲ့လို့စစ်သား 2000 ကျော်နဲ့ရဲသားတွေဟာခြုံတွေကိုရှင်းတိုက်ကင်းတိုက်ခတ်တွေကြားပုံအောင်နေမဲ့ကျိုင်းတွေကိုဆေးဖြတ်တဲ့အလုပ်တွေလုပ်နေပါတယ်။လွန်ခဲ့တဲ့နှစ်90ကျော်အတွင်းကင်ညာနိုင်ငံကနေကူးလာတဲ့ဒီကျိုင်းကောင်အုပ်ကြီးရဲ့ဒဏ်ကိုယူဂန်နာကအစိုးဆုံးခံနေရတာပါ။အခုဆိုအာဖရိကအရှေ့ပိုင်းကအီရီထရီးယား၊ဆိုမာလီယားနဲ့အီသီယိုးပီးယားတို့စီပြန့်နှံ့နေပါပြီ။ This is quite big. It's bigger than the other two that came.ကျိုင်းကောင်အုပ်ကတော်တော်ကြီးတယ်။အရင်ကပုံမှန်ကျနေကြအုပ်တွေထက်ပိုပြီးကြီးတယ်ပြောရမယ်။လူတွေပြောနေတာကဟက်တာ100ထက်ပိုကျယ်တယ်။တကယ်အုပ်ကြီးဗျ။ပိုသက်စေရီအားနဲ့အင်းနဲ့ပတ်ပြန်ပြီးကျိုင်းကောင်တွေခိုအောင်နိုင်မဲ့နေရာမှန်သမျှအကုန်ရောက်အောင်စစ်သားတွေလုပ်နေပါဗျ။စိုက်ခင်းတွေအားလုံးအပေါ်လဲအပေါ်ကနေစေရီဖြန်းခဲ့လို့ကျိုင်းကောင်သုံးသန်းပျော်လောက်တည်ဆုံးခဲ့ပေမဲ့ကျိုင်းကောင်အုပ်ကြီးကတော့ဆက်လက်ကြီးထွားမြင်ကြီးထွားစေဖြက်စီးမြင်ဖြက်စီးနေစေပါပဲ။ကောက်ပဲသီးနှံတွေအကြီးအကျယ်ဖြက်စီးဆုံးရှုံးမှုဖြစ်စေတဲ့ကျိုင်းကောင်အုပ်ကြမှုဘေးကိုလွန်ခဲ့တဲ့နှစ်90ကျော်ကယူဂန်နာကခံခဲ့ရပြီးပါပြီ။ These insects were last here in 1948. 1948ခုနှစ်တုန်းကကျိုင်းကောင်အုပ်တွေကြခဲ့ဘူးတဲ့။အသက်80ကျော်လူကြီးတွေပဲဒီကောင်တွေကိုမြင်ခဲ့ဘူးတာလေ။82နှစ်လောက်ကြာခဲ့ပြီးမှအခုတခါကျုံရတော့ကျွန်တော်တို့စီကသိပ္ပံပညာရှင်တွေလည်းအတွေ့အကြုံမရှိဘူးကျွန်တော်တို့အစိုးရကတော့ပြင်ဆင်မှုတွေလုပ်ရတာပါပဲ Gloria APU ဟာ DKI တွင်အင်းဆက်ဖြတ်ဖို့ဆိုင်ရာပညာရှင်တစ်ယောက်ပါဦးမကကျိုင်းကောင်အုပ်တွေဟာလူတစ်ယောက်ရဲ့အလေးချိန်နဲ့ညီမျှတဲ့ကောက်ပဲသီးနှံတွေကိုဖျက်ဆီးနိုင်ပြီးပထမသတင်း3ဘက်ကနေ5ဘက်ကြားအစိုးရဆုံးဖျက်ဆီးမှုအားကောင်းတယ်လို့ပြောပါတယ် The locusts that are entering ရက်ကနေ14ရက်လောက်အတွင်းအကောင်ပေါက်ပြီးတိတ်ငယ်တော့မှကောင်းကောင်းမပြတ်နိုင်ပါဘူးအခုဒီကိုကြလာတဲ့ကျိုင်းကောင်အုပ်ကအရွယ်ရောက်ပြီးသားအားကောင်းမောင်းတဲ့အကောင်တွေပေါ့သူတို့ဖြည့်ဆည်းလိုက်တဲ့ကောက်ပဲသီးနှံတွေကကျမတို့စားသုံးမှုဘာတစ်ခုမှမကြံတော့လောက်တဲ့ပမာဏအထိရောက်သွားနိုင်တာပေါ့ရှင်ဒီကျိုင်းကောင်တွေဟာ2019ဒီဇင်ဘာလကကင်ညာမှာဖြစ်ပေါ်တယ်ဆိုတဲ့သတင်းရရချင်းGloria တယောက်တတိပေးခဲ့ဘူးပါတယ်။အရွယ်ရောက်ပြီးကျိုင်းကောင်တကောင်ရဲ့ပထမဆုံးအလုပ်ကမျိုးပွားဖို့ဖြစ်ပြီးဥရေတန်းနဲ့ချီဥလိုက်တာကြောင့်ဒါကိုမစီမံနိုင်ရင်တော့ကက်ဘေးစိုက်သွားနိုင်တယ်လို့ဆိုခဲ့ပါတယ်။ The adults are not as destructive. ဥပောက်လာတဲ့အကောင်တွေလောက်အရွယ်ရောက်ပြီးသားကျိုင်းကောင်ကဒုက္ခမပေးနိုင်ပါဘူး။ပောက်ခါစားအကောင်တွေကသာအုပ်လိုက်ပြန်ပြီးသီးနှံတွေကိုဖျက်ကြတာ။သူတို့မျက်လုံးနဲ့စိမ့်စိမ့်မြင်သမျှကိုက်ဖြတ်စားကြတောက်ကြတာဆိုတော့ပိုဆိုးတယ်။ယူဂန်နာရဲ့ဒီရက်မှာနေထိုင်ကြသူအများစုကပြားရည်ထုတ်သူပြိဆံမွေးမြူသူအများစုဖြစ်ပြီးကောက်ပဲသီးနှံတွေဟာဒီတတ်တော်တွေရှင်သန်မှုအတွက်မရှိမဖြစ်ရေးပါလာပါတယ်။ယူဂန်နာမှာကျိုင်းကောင်အုပ်ကြတာတွေ့ခဲ့ရတဲ့လူသက်အတီပီလီတယောက်အခုအခါအစိုးရရဲ့ကင်တွယ်မှုတွေကိုမြင်ရလို့ဝမ်းသာနေပါတယ်။မနေ့တုန်းကကျိုင်းကောင်အုပ်တွေကိုတွေ့တော့ကျွန်တော်ဟိုတုန်းကတခါမြင်တွေ့ခဲ့ဘူးတာကိုအမှတ်ရမိတယ်ဗျာ။ဒီကောင်တွေအရွယ်စိမ့်နေမြင်သမျှကိုကိုက်ဖြတ်စားတော့ကြလို့ကျွန်းတော်ရီစကြက်တွေအောင်မကြံတော့တော့ပါပဲအခုတခါအစိုးရအနေနဲ့ဒီကျိုင်းကောင်တွေကိုမောင်းထုတ်တာတွေမြင်နေရတော့မျက်တွေထက်မပေါက်ခင်ကျိုင်းကောင်တွေကိုမောင်းထုတ်နိုင်မှာမလို့ဝမ်းသာရတာပေါ့လေကျိုင်းကောင်တွေကိုအုံနဲ့ကျင်းနဲ့မောင်းထုတ်တဲ့ဆေးဖြတ်နှိမ်နှင်းမှုတွေကိုကြိုဆိုရပြီမဲ့နောက်ဆက်တွဲမိကွန်းကတော့အသုံးပြတဲ့ဓာတ်ရုပ်ဆေးရည်တွေကိစ္စပါပဲဒီဒေတာတဝိုက်ဖြန်းနေတဲ့စီးရင်မျိုးစားနဲ့ပတ်သက်ပြီးအာနာပိုင်တွေကဗဇက်ပိတ်ထားကြတယ်လို့ဒေတာကန်တွေကဆိုပါတယ်။စေးဖြန်းခံရလို့တည်သွားတဲ့ကျိုင်းကောင်တွေကိုမစားကြဘူးတင်းတင်းကြပ်ကြပ်မှားထားတယ်လို့ဆိုပါတယ်။ရစ်ချက်လူရူဟာကျွမ်းတော်မွေးသူဒေတာကန်ကာလာသားကောင်တစ်ယောက်ပါ
သူပြောတာကဒေတာကန်တွေကရေတို့ရေရွှေမှာပိုးကောင်တွေတေးအောင်ဖျန်းတဲ့ဓာတ်ဆေးတွေရဲ့တက်ရောက်မှုကိုစိုးရိမ်နေကြပါတယ်။သူတို့ကျွဲနာတွေဆေးဖျန်းထားတဲ့အပင်တွေကိုစားမိမှာပြားကောင်တွေပြားရည်ကောင်းကောင်းမဆူဆောင်းနိုင်မှာကိုလည်းပူပန်နေကြပါတယ်။အခုဆေးဖျန်းခံရလို့တည်သွားတဲ့ဂျိုင်းကောင်တွေကိုတွေ့လား။ဒီဆေးတွေကြောင့်ဘာတွေဖြစ်မလဲမသိဘူးရ။အခုတော့ဇိန်လန်းဆိုပြတဲ့ဥယျာဉ်ကြီးကိုဓာတ်ဆေးတွေဖျန်းလိုက်လို့ဘာဖြစ်မလဲစစ်ပူနေကြတယ်။ไซโคลนเนี่ยมูเตถันมุริโกนิสินจုံยะเลရှိတဲ့ยูกันดาဟာจ้างกาโอจ้างမှုကိုဖိတ်ခေါ်သလိုဖြစ်နေပါတယ်จ้างกาโอရဲ့တက်တန်းဟာ3လကြာမြင့်လीရှိပြီးနောက်ထပ်အကောင်တွေပေါက်အောင်ဥရေချာအကောင်တွေပေါက်လာရင်စမောင်း400ထပ်မနဲ့ကြီးတွားလာမဲ့ဘေးစိုးကြီးတစ်ခုကလည်းရှိနေပါတယ်လာမဲ့ဇွန်လမှာမိုးရေရွာရင်จ้างกาโอတွေဥကနေပေါက်ဖွားပြီးထက်အားပူပြင်းမဲ့အန္တရာယ်ကိုသတိထားကြဖို့ကုလသမဂ္ဂကလည်းနှိုးစော်တက်လှမ်းထားပါတယ်